ကျွန်တော်တို့ကတော့ဒီကွာတာဖိုင်နယ်တက်သွားပါပြီ။ပယ်နယ်တီဆုံးဖြတ်မှာနိုင်သွားတာပါ။ကရိုရှားအသင်းကွာတာဖိုင်နယ်တက်သွားပါပြီ။